ညာဖုံးပြေထိနေခံရတဲ့တဲ့ကအမှန်မဲ့လားအားလုံးပဲမင်္ဂလာပါမြန်မာပြည်ဟာညှင်းမှုထွန်းကားတဲ့နိုင်ငံဖြစ်တာကြောင့်ဥပညာလုပ်ငန်းတွေနဲ့ပတ်သက်လာရင်ဆိုင်ရာတွေကစီကံချက်အမျိုးမျိုးနဲ့ကန့်သတ်ချက်တွေအများကြီးတားမြစ်ထားတာကိုအားလုံးပဲသိကြမှာပါဒီနောက်ပိုင်းမှာတော့ဥပညာလွတ်လပ်ခွင့်နဲ့ပတ်သက်ပြီးအများကတောင်းဆိုလာခဲ့တာကြောင့်စင်စာပွိုင်းတွေမရှိတော့ပေမဲ့လွတ်လပ်ခွင့်ရလာတာနဲ့အများအချို့သောသူတွေကသူတို့ရဲ့ဥပညာစိတ်ကူးစိတ်တန်းတွေကိုပို့မလင်လင်ချပြလာခဲ့ကြပြီးအသက်အရွယ်မြေကြည့်ရှုဖို့မသင့်တော်တဲ့အခြေခံတိုက်ခန်းတွေကိုပြည်သက်တွေအမြင်မှာစမ်းသစ်နေအောင်ချပြလာခဲ့ကြတာပါဒီလိုဥပညာလေးရာတွေကိုသဘောတရားနဲ့အားပေးခဲ့ကြတဲ့ပြည်သက်တွေရှိနေပေမဲ့လည်းပြန်ကြားရေးဝန်ကြီးဌာနဘက်ကတော့မြန်မာယဉ်ကျေးမှုနဲ့ဖီဆန်ဆိုင်ခြင်းပြီးမနမတန်းချင်းမိသားစုဝင်နေခြင်းအတူတူကြည့်ရှုဖို့မသင့်တော်တဲ့ဗီဒီယိုတွေကိုကြားသက်ကွယ်မပေးတဲ့အကြောင်း2024ခုနှစ်ဇန်နဝါရီလမှာတတိပေးထုတ်ပြန်ထားခဲ့တာပါဒါကြောင့်မလို့လေအခုချိန်မှာတော့ချစ်သူချင်းအိယာပေါ်မှာလှုပ်လှိမ့်နေပြီးချစ်တန်ကိုမထားတတ်ပါစာသားတွေပေါဝင်နေတဲ့ဖူးပင်သိခင်ရဲ့အခြေခံရည်သချင်းကိုပြန်ကြားရေးဝန်ကြီးဌာနဘက်ကကောင်စီနဲ့တန်ဆောင်ဥပဒေနဲ့အညီနိုင်ငံပိုင်သတင်းချန်နယ်တွေကနေထုတ်လွှင့်တတိပေးခဲ့တာလည်းဖြစ်ပါတယ်။ပြည်သက်တွေကတော့ဒီကိစ္စနဲ့ပတ်သက်လို့ဘာမှလုံလုံကျွတ်ကျွတ်မပါတဲ့သချင်းကိုအရေးယူမယ်ဆိုတဲ့သတင်းတွေထွက်ပေါ်လာတဲ့အပေါ်မင်းကြီးညီနိုင်ရပေမဲ့လည်းမေလ10ရက်နေ့ညနေပိုင်းမှာတော့တခုတ်တရရုပ်ရှင်ကားကြီးအကျိုးပြတ်တပွဲကနေပြန်လာခဲ့တဲ့တိုးဆောင်ပညာဖုံးပြေကိုတာဝန်ရှိသူတွေကဖန်ဆင်းထင်းသိမ်းထားရဲ့လို့သိရပြီးအခြေခံရည်သချင်းကိုရေးသားခဲ့တဲ့တေးရင်မင်းစစ်သူနဲ့အဆိုတော်ဖူးပြစ်တခင်တို့ကပါတိတ်ချောင်ထွက်ပြေးနေကြတယ်လို့ကောလာဟာလာသတင်းတွေထွက်ပေါ်နေတာဖြစ်ပါတယ်။အချို့သောသူတွေကတော့ဗညာဖုံးပြေအချို့တွေရောက်နေတယ်ဆိုတဲ့အကြောင်းကိုအခိုင်အမာပြောနေကြပြီးသတင်းကိုမြုံကြည့်ကြတဲ့သူတွေကတော့တိုးဆောင်ဗညာဖုံးပြေရဲ့မိသားစုဝင်တွေကအတီးပြူပေးမဲ့သတင်းစကားကိုစောင့်မနေခဲ့ကြတာပဲဖြစ်ပါတယ်။ပြည်ကြားရေးဝန်ကြီးဌာနဟာစက်တရေးကွန်ရက်ကိုအသုံးပြုပြီးဖြန့်ချီမြဝေပြသလျက်ရှိတဲ့ဇလန်ကမှတ်တမ်းကမော်ကိုတင်ကတည်င်းကနိုင်ငံရေးကနဲ့ပညာရေးကမှပါပါဝင်နေတဲ့ဟီဒီအော်တပ်ပတ်တရားကိမဲ့တဲ့စာဝန်ကမ်းများကိုအရေးယူနိုင်စေဖို့အရေးကြီးဝန်ဆောင်မှုအဖြစ်တက်မှတ်ကစနစ်တကျအရေးယူဆောင်ရွက်လျက်ရှိပြီး2023ခုနှစ်မတ်လ13ရက်နေ့ကစတင်ကပြည်မှုကျွလွန်သူများအားထိရောက်စွာအရေးယူသွားမယ့်အကြောင်းတည်တည်ပေးခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မလို့လဲခုချိန်မှာတော့ဗညာဖုံးပြေကအမှန်တကယ်ဖန်စီထင်းသိမ်းခံရပါကအချုပ်ထဲမှာ14ရက်နေ့ကတရားရုံးမှာစူးစမ်းချက်တင်ခံရမှာဖြစ်ပြီးအမကန်ရှာလို့ရရင်ရနိုင်မှာဖြစ်တဲ့အကြောင်းတကြနားလေတဲ့သူတွေကပြောဆိုခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်တည်းကတည်းကအမှုပညာလောကမှာအိယာဘောကဇိုက်ဝင်ကန်းတွေရိုက်ပြပြီးနှက်ခန်းချင်းနဲ့အခန်းတွေထက်သွင်းရကူးခဲ့ကြပြီးမယ်။ဘာမဟုတ်တဲ့အရှိခံရည်သချင်းပြည်တွေမှာဗညာဖုံးပြေဖန်ခံရမယ်ဆိုရင်ကျန်တဲ့သူတွေကရောဘလို့အရေးယူမှာလဲလို့ပြည်သက်တွေကကြည်ညိုနေကြပြီးတက်လန်းနေအများကြီးရှိတဲ့အချိန်ရောက်မှအခုလိုဖြစ်သွားလို့မုံမင်းသားလေးအတွက်အစိမ်းကောင်းဖြစ်နေကြပါတယ်။ဗညာဖုံးပြေကဇန်လန်းတွေနဲ့ရှာရှာတောက်အောင်မြင်နေတဲ့နာမည်ကြီးတဲ့ဖြစ်လာတဲ့အပြင်မွန်ဘာသာနဲ့တချင်းဆိုရတဲ့နေရာတွေမှာလည်းအချင်းရှိတဲ့သူတွေတယောက်ဖြစ်နေကြတာမို့သူ့ကိုချစ်ခင်ကြတဲ့ပရိသတ်တွေအများကြီးရှိလာတာပါအခုလိုအချိန်မှမှဒါရိုက်တာကခိုင်းတဲ့အလုပ်ကိုလုပ်ရပြီးကိုယ့်အလုပ်ကိုပြပြောင်းစူးစမ်းပေမဲ့လည်းစန္ဒမူနာအဖြစ်အရေးယူကြည့်ခံရမယ့်သူအဖြစ်ကတော့တကယ်ကိုစိတ်မကောင်းစရာဖြစ်နေကြတာပါသူ့ကိုချစ်တဲ့ပရိသတ်တွေအနေနဲ့ကတော့ဖန်ခံရတဲ့တည်နေထွက်ပေါ်ပေမဲ့သူ့အကောင့်မှာတော့ဆက်တိုက်ဆက်သွယ်နေစေမှုမျှော်လင့်လို့ရနေစေပါပရိသတ်တွေအနေနဲ့လည်းဗညာဖုံးပြည့်အတွက်စီတောင်းစကားလေးတွေပြောပေးခဲ့ကြပါဦး